ကြီးစမ်းမအောင်ဟန်နေရဲ့လေရွာရိမ့်နေတဲ့တပင်လေးတွေမပြေးမရီစီးနေတဲ့ဟော်ရီယာအေရောင်မြင့်ကြီးရဲ့ဘယ်ကိုကြည့်ကြည့်လှကျင်နိုင်ကိုလှနေရတာပဲနော်ဟာဒီနဲ့ပတ်သက်လာရင်တော့အားလုံးကရန်သူပဲကွာအားလုံးကရန်သူပဲကွာဘယ်လောက်ကြီးဖြစ်เสียလို့လို့လားဆက်နေတာမင်းလဲလူပြို့ငါလဲလူပြို့ဟန်ဒီကလည်းလွတ်လပ်တဲ့အပြူမင်းချစ်တယ်လို့ငါလည်းသူ့ကိုချစ်ခွင့်ရှိတာပဲတတိလို့ခက်တဲ့သမီးပြို့လေးတယောက်ကအခုလိုပကတိအလှတရားတွေကိုခံစားတတ်တာကိုတကယ်ချစ်ချူပါတယ်ကိုလည်းညောင်းလာရှုပ်တဲ့သူကကိုရန်သူပဲပေါ့မှန်တော့တားလောက်ပညာပေးရအောင်အလူတက်ချင်အနေနဲ့ရောတက်ချင်တယ်။အဖေကြီးကလည်းထွက်မသွား။ဒါပါလောက်ရမလဲ။ဒါပါလောက်တင်လေအဖေ။အေးကြီးရှင်မမ။ဟန်နီအော်တဲ့ကြားတဲ့အချိန်မှာဖမ်းတယ်မှမရှိဘူး။ပြန်စားရတယ်ပဲပဲတဲနေပါလား။ဟုတ်လားငါချရတယ်မှာရိုးရိုးရှိတယ်။ဟုတ်တက်တယ်မှာ။အားရနဲ့ချီဖို့စူးစမ်းမလို့လားအဲ့ဒီလူကလူဖြောက်စိတ်တို့နော်တို့တက်ပြီးတရားမြတ်တယ်ငါ့ပါဝန်းကျင်ပါလိမင်းတို့ရောက်လာပါမင်းတို့နဲ့ပတ်သက်ပြီးမှာငါအပြောပြောစော်ကားခံရတယ်အဲ့ဒီအန်တီပီရင်ကိုရိုက်ချိုးလိုက်ပါတော့ရည်ရည်ကိစ္စကအေးစေးစဉ်းစားပြီးမယ်စဉ်းစားစဉ်းစားနော်ဒါပေမဲ့ငါ့ကိုချစ်တယ်လို့ပြောဖို့အတွက်ပဲစဉ်းစားဟိုဘေးကြီးနဲ့ဒီကောင်ကိုထိတ်တိုက်တွေ့အောင်ခွင်ဆင်ပေးလိုက်မယ်အရာတိုင်းမှာတူညီချက်တုံ့ပြန်မှုဆိုတာရှိတယ်တမ်းမရပဲစိုက်ပြီးတော့လေဇာတိမစားခြင်းနဲ့